အဲ့တော့ကျွန်တော်တို့အခု creative confidence เนาะဖန်တီးဖို့အတွက်ကျွန်တော်တို့ယုံကြည်မှုပေါ့နော်အဲ့တော့ပြောရရင်တော့ကြောင်ရဲတဲ့တတ်တီလို့လည်းကျွန်တော်ကတော့လွယ်လေးပြန်အဲ့ဒါရေးခဲ့တာ Tom နဲ့ David Keeley ဆိုတဲ့ပုံကိုယ်တွေကရေးခဲ့တာပေါ့နော်အဲ့တော့သူတို့တွေကရေးခဲ့တဲ့ဒီ article လေးဆောင်းပါးလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာဆွေးနွေးချင်တာဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့လူတွေက creative ဖြစ်ဖို့ကြောက်ကြလဲနံပါတ်1ကကျွန်တော်တို့ fear of unknown creative ဖြစ်တယ်ဆိုတာဘယ်သူမှမလုပ်ဘူးတဲ့ဟာကြီးမရှိသေးတဲ့ဟာကြီးအဲ့ဒါကြီးကိုကျွန်တော်တို့ကလုပ်ကြည့်ရတာအဲ့တော့အဲ့ဒါကြီးကြောက်ဖို့ကောင်းတယ်နော်ဘာလို့ဆိုတော့လုပ်ငန်းတစ်ခုအသစ်ဆမ်းပြီးလုပ်မယ်ဆိုလို့ရှိရင်ဟိုလိုလုပ်နေတာပတ်စံရတယ်တေးကြရတယ်သူများတွေပတ်စံရနေတာမြင်နေရတယ်ဒီလိုမျိုးလုပ်တယ်ဆိုလို့ရှိရင်ဘယ်သူမှလည်းမလုပ်ဘူးသေးဘူးဘာကြီးမှလည်းမသိဘူးအဲ့ဒါကြီးကိုကျွန်တော်တို့ကြောက်တယ်နော်ဘာကြီးမှမသိတဲ့ဟာကြီးကိုကျွန်တော်တို့ကြောက်တယ်နောက်တစ်ခါဘာလဲဆိုတော့အဝေဖန်ခံရမှာကြောက်တယ်ဒီလိုလုပ်လိုက်ရင်လူတွေကပြောမှာပေါ့ဘာဖြစ်လို့ဒါတွေယူကြောင်ကြောင်တွေလုပ်တယ်လဲကြောင်လိုက်တာအဝေဖန်ခံရမယ်အပြောခံရမယ်နော်ကိုကဘာဖြစ်နေလဲအများစုနဲ့တီးခြားကြီးဖြစ်နေမယ်အဲ့ဒါကိုကြောက်ကြတယ်နောက်တစ်ချက်က control လွတ်သွားမှာကြောက်တာနော် control လွတ်သွားမှာကိုသိနေတယ်ကိုထိန်းချုပ်လို့ရတဲ့ဟာတွေ creative ဖြစ်သွားရင်ထိန်းချုပ်လို့ခက်သွားမယ်ဥပမာအခုကျွန်တော်သိတယ်ဒီဟာလုပ်မယ်ဆိုရင်၅ချက်ရှိတယ်ဒီ၅ချက်ကျွန်တော်လုပ်နေကြကျွန်တော် control လုပ်တဲ့ point တွေကျွန်တော်သိတယ်ဘယ်လိုထိန်းရမလဲကျွန်တော်သဘောပေါက်တယ်ဒါပေမဲ့ဒီဟာကိုလွတ်ပေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဘယ်ရောက်လို့ရောက်မှမသိတော့ဘူးနော်အဲ့ဒါဆိုဘယ်လိုထိန်းရမှန်းလည်းမသိတော့ဘူးနောက်ပြီးလို့ရှိရင် creative လုပ်တယ်ဆိုလို့ရှိရင်တခါလေလူတွေများနဲ့ပါဝင်ရတာရှိအဲ့ကကြလို့ရှိရင်သူများတွေလက်ထဲကိုကိုယ့် idea ကြီးပေးပြီးတော့သူများတွေနဲ့ပူးပေါင်းရမယ်အဲ့ဒါလည်းကြောက်တယ်ဒါလေးကငါတယောက်တည်းငါလုပ်တတ်တဲ့ဟာလေးငါဘာငါကင်ထားမယ်အဲ့ဒါပို့ပြီးတော့စိတ်ဝင်စားကြတယ်နော်နောက်ဆုံးတစ်ခုကတော့ဘာလဲဆိုတော့ first step ငါစင်ဖမ်းမယ်ကြားဖမ်းမယ်စဉ်းစားပြီးလို့ရှိရင်အဲ့ပထမဆုံးအဲ့ဒီဘောင်ကိုကြော်ပြီးတော့ပထမဆုံးရွေးရမယ်အရွေးကိုအရန်ကြောက်ကြတယ်တဲ့နော်အဲ့ပထမဆုံးခြေလှမ်းဘာလို့လဲအဲ့ဒါအစဲခံဆုံးဖြစ်နိုင်တယ်အဲ့ဒါကြောက်ဖို့အကောင်းဆုံးဖြစ်နိုင်တယ်အဲ့ဒါကိုကြောက်ကြတယ်တဲ့အဲ့တော့ဒီလေးချက်ကိုဘယ်လိုကြော်လွှားမလဲဒါတို့ကဆွေးနွေးထားရှိပါတယ်အဲ့တော့ဘာကြီးမှမသိတဲ့ဟာကြီးကိုကျွန်တော်တို့မလုပ်ရဲဘူးเนาะသူများတွေလည်းမလုပ်ဘူးတဲ့ဘာကြီးမှမသိတဲ့ဟာကြီးကိုမလုပ်ဘူးဆိုလို့ရှင်သိအောင်လုပ်ပေါ့တဲ့သိအောင်လုပ်ပေါ့ဘာလုပ်မလဲတကယ်လူတွေနဲ့သွားတွေ့သူတို့စီကနေပြီးတော့အချက်လက်တွေကြီးဈေးကွက်ထဲမှာသူတည်တနာလုပ်ဆိုတော့ကျွန်တော်တို့မုတ်လက်ကောက်ကို strawberry တို့ chocolate တို့နဲ့စိမ်ပြီးတော့ရောင်းချင်တယ်နော်အဲ့တော့ donut လိုပဲဗမာမုတ်လက်ကောက်ကိုအဲ့လိုမျိုးစမ်းချင်တယ်အဲ့စမ်းချင်တယ်ဆိုတော့အဲ့ဒါကြီးကစားပါမလားမသိဘူးနော်ကောင်းပါမလားမသိဘူးဟိုဟာဖြစ်မလားမသိဘူးဒါဖြစ်မလားမသိဘူးမသိရင်သိအောင်လုပ်ပေါ့သိအောင်လုပ်ဘယ်လိုလုပ်ကြော်ပြီးတော့လိုက်ကြွေးကြည့်နော်တကယ်စားရတဲ့လူလိုက်မေးကြည့်ကောင်းလားစားကြည့်ဘယ်လိုနေလဲဘာပြင်ပေးရမလဲလိုက်မေးပေါ့မေးနေတို့ခင်ဗျားကို information ပေးမှာပဲခင်ဗျားအဲ့ဒါလိုက်ပြင်နေတဖြည်းဖြည်းနဲ့ confidence ရှိလာဟာကောင်းလိုက်တာကြိုက်လိုက်တာဆိုဖြစ်လာတဲ့ချိန်ကျရင်ခင်ဗျားကလှုပ်ရဲဝါရောနော်အဲ့တော့မသိရင်သိအောင်လုပ် research လုပ်လူတွေနဲ့လိုက်တွေ့ဒါပဲရှိတယ်နောက်တစ်ခုကဝေဖန်ခံရမှာကြောက်တယ်နော်ဝေဖန်ခံရမှာအကြောက်ဆုံးကကိုယ့်အကိုဝေဖန်ခြင်းပဲအဲ့တော့ဘယ်သူမှမဝေဖန်ဘူးနော်တခါလေကြာရင်ဘယ်သူမှလည်းဘာမှပြောချင်မှပြောမှာအရင်ဆုံးကိုယ့်အကိုထိုင်ပြီးတော့ဘာလုပ်နေလဲကိုယ့်အကိုထိုင်ပြီးတော့ဝေဖန်နေကိုယ့်အကိုထိုင်ပြီးအပေါက်တွေလိုက်ပိတ်နေဟိုလိုလည်းမဖြစ်ပါဘူးဒီလိုလည်းမရပါဘူးအဲ့တော့မဝေဖန်နဲ့ကိုယ့်အကိုဝေဖန်တဲ့အကျင့်ကိုဖျောက်ပြီးတော့သူများဝေဖန်မှာကိုကြောက်နေလို့ရှင်လေအဲ့ဒီစိတ်ကိုလည်းလျှော့တာနော်လူတွေကတော့ဒီလိုပဲနားလည်မှာမဟုတ်ဘူးဘယ်အသက်ဆန်းမဆိုလိုက်ပြီးတော့မကောင်းထင်ကြမှာပဲနော်အဲ့လိုပဲကိုယ့်အကိုစိတ်ဖြေထားလိုက်ပြီးတော့ calendar ထဲမှာကျွန်တော်တို့နော်တစ်ပတ်အဲ့လို white space ကိုခေါ်တယ် white space ဆိုတာကတဲ့နော်ဘယ်သူနဲ့မှမရှိဘဲနဲ့ကိုယ့်အကိုငုတ်တုတ်လေးသွားထိုင်ပြီးစဉ်းစားလို့ရတဲ့အချိန်မျိုးနော်အဲ့လိုအချိန်လေးတွေထည့်ထားပါတဲ့ဟုတ်လားအဲ့ခါကျရင်လူတွေနဲ့လည်းဘေးမှာမရှိနေဘူးဆိုတဲ့ခါကျတော့ဘေးကလူတွေဝေဖန်မလားတွေပါကျွန်တော်တို့ကကြောက်စရာမလိုဘူးကိုယ့်အကိုထိုင်ပြီးတော့ယူကြောင်ကြောင်တွေထိုင်စဉ်းစားမယ့်အချိန်ပေါ့ဗျာအဲ့လိုမျိုးထားတဲ့ကျွန်တော်တို့ဆိုလို့ရှိရင်ဘယ်မှာကောင်းလဲဆိုတော့ခီးသွားတဲ့အချိန်တို့ဘာလို့ဟုတ်လားကားစီးနေတဲ့အချိန်တို့အဲ့လိုရှူခင်းပြောင်းတဲ့အချိန်တွေမြင်ကွင်းပြောင်းတဲ့အချိန်တွေပေါ့မြင်ကွင်းပြောင်းတဲ့အချိန်တွေကြလို့ရှိရင်ခေါင်းကဘာဖြစ်သွားလဲဆိုတော့အလုပ်လုပ်ပေါ်မတူတော့မတူတဲ့အချိန်မျိုးကြလို့ရှိရင်ကျွန်တော်တို့ကလွတ်လပ်စွာနဲ့ရှောက်ပြီးတော့စဉ်းစားတယ်နော်ဒီခါလေးကျရင်ရေချိုးရင်းနဲ့လည်းရနိုင်တယ်ဟုတ်တယ်မလားရေချိုးရင်းနဲ့လည်းကိုယ်စိတ်ကလွတ်သွားတယ်ဒါစိတ်ကလွတ်လပ်နေတဲ့အချိန်မျိုးကြလို့ရှိရင်ပို့ပြီးတော့မှ creative ideas တွေထွက်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ white space တွေကတပတ်တစ်ရက်ဒါမှမဟုတ်တစ်လတစ်ရက်နှစ်ရက်ဒါမှမဟုတ်လို့ရှိရင်တစ်နေ့တာဆိုလို့ရှိရင်ကိုသိပ်ပြီးတော့ကိုယ့်အကို private ပို့ပြီးတော့ဖြစ်တဲ့အချိန်မျိုးမှာကျွန်တော်တို့ဒီလို idea တွေကိုစဉ်းစားကြည့်လို့ရနိုင်တယ်နောက်တစ်ခုကကြတော့ကျွန်တော်တို့ခုန control မလွတ်ချင်ဘူးเนาะငါသိတယ်ငါတယောက်တည်းလုပ်မယ်ငါပိုင်တဲ့ idea လေးအဲ့ဒီဟာကိုကျွန်တော်တို့ဘယ်လို short မလဲအဲ့တော့ကျွန်တော်တို့ကကိုထိန်းနိုင်တဲ့ဟာလေးကိုလက်ထဲမှာနိုင်နိုင်နင်းနင်းရှိတဲ့ဟာလေးလွတ်သွားမှကြောက်တယ်เนาะကိုအားလုံးသိနေတယ် step 1 2 3 4တွေအကုန်သိနေတဲ့ဟာနေပြီးတော့ဘာမသိညာမသိတွေလောက်ရတော့မယ်
ဆိုလို့ရှိရင်ကိုကဒီဟာ control မရှိတော့ဘူးပေါ့နော်အဲ့လိုမျိုးဟာကိုဘယ်လိုထိမ့်မလဲတဲ့နော်အရင်ဆုံးကိုယ်စိတ်ကိုမွေးရမယ်အဲ့လိုမျိုးလုပ်တယ်ဆိုတာက creativity သွားရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကလူအများနဲ့ပူးပေါင်းဆောင်ရွက်တာတွေရှိတယ် open innovation ဆိုတာကိစ္စရတစ်ခုလုပ်ပြီအခုကျွန်တော်ဒီဗီဒီယိုတွေရိုက်ပြီဒီဗီဒီယိုတွေရိုက်ပြီဆိုလို့ရှိရင်ကျွန်တော်လုပ်တတ်တာပဲလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာဖြစ်သွားလဲဘောင်းကျင်းသွားတယ်နော်အဲ့တော့ကျွန်တော်ဘာလုပ်ရလဲဆိုတော့ဖွင့်ပြီးတော့လုပ်ရတယ်ဟာတခြားဆရာမတွေလည်းဝိုင်းတင်ကြပါအောင်ဟိုလူတွေလည်းပါပါအောင်ဒီလူတွေလည်းပါပါအောင် idea တွေပေးကြပါအောင်ဆိုတာမျိုးလုပ်ရတယ်လုပ်တဲ့ခါကျဘာဖြစ်လဲဆိုတော့ငါ project လေးငါပိုင်တာလေးဆိုတာမျိုးကတော်တော် short ရတယ်အဲ့စိတ်ကိုတော်တော် short ရတယ်အဲ့စိတ်ကို short လိုက်မှာပဲ तू ကအဲ့ project ကကြီးလာတာအဲ့ creativity ကပို့ပြီးတော့ကျေပြန့်လာတယ်အဲ့ဒီဟာကြီးကပို့ပြီးတော့အောင်မြင်လာအဲ့သဘောရှိတယ်အဲ့ငါးလေးဆိုပြီးတော့ကင်ထားလေနော် creativity ကကျစ်သွားလေကျုံသွားလေကျွန်တော်တို့ကမအောင်မြင်နိုင်လေပေါ့နော်အဲ့တော့ကျွန်တော်တို့ဘာလုပ်နိုင်ဖို့လိုလဲဒီဟာကိုဖွင့်ချဖို့လိုတယ်ကျွန်တော်တို့ဟိုမှာ Google Play Store ကိုစဉ်းစားကြည့်နော် Google Play Store ဆိုလို့ရှိရင် Google ကရှိသမျှ game တွေ app တွေအကုန်လုံးငါတို့ပဲရေးမယ်ဘယ်သူမှမရေးနဲ့ငါတို့အဲ့ဒီဟာတွေအကုန်လုံးငါပိတ်ထားမယ်အဲ့လိုစဉ်းစားလို့ရှိရင် Google Play Store မှာဘာမှကြည့်စရာရှိမှာမဟုတ်ဘူး Google ထုတ်တဲ့ဟာလေး6ကြီး6ချန်နေဖြစ်အဲ့တော့ Google Play Store ဘာလို့အကုန်ဖွင့်ချလိုက်ကဲလောက်ကြဟလာဟာအကုန်လုံး app တွေရေး free တွေတင်ဆိုတဲ့အခါကျတော့ Android သုံးတဲ့လူတွေကပို့ပြီးတော့များလာတယ်ဟုတ်တယ်မလား Android သုံးတဲ့လူတွေများဘာလို့လဲဆိုတော့သူ့ဟာကြီးက open platform ကြီးနော်ကြိုက်တဲ့လူလာရေးကြဒီလိုရေးလို့ရတယ်ဆိုတာမျိုးနဲ့သွားတဲ့အခါကျတော့ဒီဟာရဲ့တိုးတက်မှုကပိုမြန်တယ်သူပို့ပြီးတော့ creative တယောက်နှစ်ယောက်ဒီ company တစ်ခုဟာမဟုတ်တော့ဘဲနဲ့ company ပေါင်းအများကြီးတစ်ကမ္ဘာလုံးကလူတွေအများကြီးကဝိုင်းပြီးတော့ဒီဟာကြီးကိုဝိုင်းလုပ်ကြတဲ့အခါကျတော့အဲ့ဒါကြီးကပို့ပြီးတော့မှအောင်မြင်သွားတယ်ကျွန်တော်တို့အဲ့တော့ abundance mentality ဆိုတာရှိတယ်အဲ့ဒီဟာကိုကျွန်တော်တို့နှလုံးသွင်းနိုင်ဖို့လိုတယ်ဗမာလူကဘယ်လိုပြောပင်လယ်ရက်တယောက်တည်းတောက်မကုန်ပါဘူးအဲ့ဒီဟိုစကားပုံတော့တိတ်တော့အကြိုက်မဟုတ်ပါပင်လယ်ရက်တောက်လို့မရတာနော်အဲ့ပြောချင်တာကဘာပေါ်မှာကွာကိုလည်းချမ်းသာသူလည်းချမ်းသာအကုန်လုံးချမ်းသာဖို့အခွင့်အလမ်းရှိတယ်ငါ idea လေးဒါလေးငါကင်ထားမယ်လို့စဉ်းစားလိုက်တာဒီဘာဖြစ်သွားစီလဲကိုဘောင်ကိုခတ်ပလိုက်တာပဲဟဟလားအဲ့တော့ကိုယ့်ဟာကိုဘောင်ကျင်းသွားစေတယ်ကျုံသွားစေတယ်အဲ့ဒီအတွက်ကြောင့်မလို့ကိစ္စမရှိဘူးသူလည်းအဆင်ပြေပါစေချမ်းသာပါစေသူလည်းပါဝင်ပါစေဟဟလားငါတို့အကုန်လုံးတူတူချမ်းသာကြမယ်ဆိုတာ abundance mentality ပေါ့နော်အဲ့လိုမျိုးစိတ်ကလေးသွင်းလိုက်လို့ရှိရင်တဲ့ခမရဒီ idea တွေပေါ်မှာ possessive မဖြစ်တော့ဘူးเนาะငါလှုပ်ထားတာလေးငါဟာလေးဆိုတဲ့ဟာပေါ်မှာခင်ဗျာအတင်းဖတ်တွယ်မနေတော့ဘဲနဲ့ဒီဟာကိုဖွင့်ချလိုက်လို့ရှိရင်ပို့ပြီးတော့မှ innovation ကောင်းသွားမယ်တဲ့အဲ့တော့အခုနောက်ပိုင်း open innovation ဆိုတဲ့ဟာကအရန်ခက်စားလာတယ်အခုခေတ်ကအသိအတိုင်းပဲเนาะ internet ကြီးတစ်ခုလုံးကဘာနဲ့သွားနေတာလဲဆိုတော့အများရဲ့အားပေါ့เนาะ crowd sourcing တို့ဒါမျိုးဟလာเนาะ user generated content တို့ဒါမျိုးနဲ့သွားနေ Facebook ကိုကြည့်လိုက်လို့ရှိရင်လေ Facebook ကငါတင်တာပဲကြည့်ငါရေးထားတာတွေပဲဖတ်အဲ့လိုမဟုတ်ဘူးကျွန်တော်လည်းတင်လို့ရတယ်ခင်ဗျားလည်းတင်လို့ရတယ်တင်နေတဲ့လူတင်ရေးချင်တာတွေရေးဟလာအဲ့ဒါတွေအချင်းချင်းအဲ့လိုအများကြီးဖွင့်ချလိုက်တော့မှဘာဖြစ်သွားလဲအဲ့ဒါမှာ content တွေပေါ့နော်ဖတ်စရာရှုစရာတွေအများကြီးဖြစ်သွားတယ် YouTube လည်းဒီလိုပဲဟလာဆိုတော့ငါတို့တင်တာပဲကြည့်မဟုတ်ဘူးမင်းတို့ပဲတင်ချင်တာတင်ကြအကုန်တင်ကြဟလာကိုလည်းတင်သူများဟာလည်းကြည့်အဲ့လိုမျိုးတွေဖြစ်နေကျွန်တော်တို့ကဘာဖြစ်သွားတာအဲ့ဒါ open innovation တဘောအဲ့ဒါပဲเนาะကျွန်တော်တို့ကပိတ်မထားဘူးကျွန်တော်ဖွင့်ချလိုက်တယ်အဲ့လိုမျိုးစဉ်းစားနိုင်အောင်လေ့ကျင့်ပါတဲ့เนาะအဲ့ဒါဆို creativity ကတိတ်ကြောက်ဖို့မကောင်းတော့ဘူးပေါ့เนาะဒါဆိုကိုတယောက်တည်းအစားအဆုံး create လုပ်ရမယ်မဟုတ်ဘူးသူများမှလည်း idea တွေရှိတယ်အဲ့ဒီ idea တွေနဲ့ပေါင်းလိုက်ရင်ပို့ပြီးတော့မှဟလာလမ်းဆောင်ရမယ်ဒီ idea တွေကပို့ပြီးတော့မှကောင်းမွန်လာမယ်ဒါကြောင့်မလို့ငါတယောက်တည်းပဲငါပိုင်တဲ့ဟာကြီးကိုငါရအောင်လုပ်မယ်ဆိုတာမျိုးထက်ဖွင့်ချပြီးစဉ်းစားတာပို့ပြီးတော့ခက်စားလာပါတယ်အခုခေတ်မှာနောက်တစ်ခုက the first step ပေါ့เนาะဆဆချင်းအဲ့ဒီခြေလှမ်းလေးအဲ့ဒါလေးကိုကြောက်တယ်အဲ့ဒါကိုကြောက်တာဒီတဲ့ဘာလို့ဖို့လို့လဲဆိုတော့ perfect ဖြစ်ရမယ်เนาะအကုန်လုံးကောင်းမှအရန်ပြည့်စုံမှငါလှုပ်လိုက်မယ်ငါစလိုက်မယ်လို့ဘယ်တော့မှမစဉ်းစားနိုင်နဲ့အဲ့ဒါဆိုခင်ဗျာဘယ်တော့မှစပြတ်တော့မှာမဟုတ်ဘူးအရန်ကောင်းအရန်ပြည့်စုံအောင်လို့စဉ်းစားနေတာဒီခင်ဗျာဘာလုပ်နေလဲဆိုတော့ခုနပြောတဲ့သူများဝေဖန်ခံမှာကြောက်လို့ခင်ဗျာဒါကြီးကို6ပြစ်ကင်းတဲလဲစင်ဖြစ်အောင်လို့တခါတဲ့အချိန်တွေယူနေအဲ့နဲ့ဘယ်မှမရောက်တော့ဘူးတဲ့သူဘာပြောလဲဆိုတော့လှုပ်ရှားရှိရလှုပ်ချလိုက်ဆဆချင်းမှာဘာဖြစ်အလှုပ်ဖြစ်ပြီးတော့နည်းနည်းပါးပါလှုပ်လိုက်ပြီးသွားရင်ဘာဖြစ်လဲသူများပြောတာနားထောင်ပြန်ပြင်လှုပ်လို့ရတယ်နော်စပြတ်သွားအောင်စလိုက်ဖို့အရေးကြီးတယ်စပြတ်သွားအောင်စတဲ့အချိန်မှာအရန်ကြီးကိုပြည့်စုံအောင်မစောင့်ပါနဲ့တဲ့စောင့်လို့ရှိရင်ခင်ဗျာဘယ်တော့မှ creative မဖြစ်တော့ဘူးတဲ့ခင်ဗျာအဲ့လိုလုပ်ရင်းနဲ့ခင်ဗျာ idea ကိုခင်ဗျာပြန်တက်ဟိုလိုလုပ်ဒီလိုလုပ်နေအဲ့ဒါကြီးကတကယ်လဲထွက်လာအောင်ဈေးကွက်ထဲမှာရှိပြီးသားသူများတွေလုပ်နေကြဟာကြီးနဲ့တော်တော်ကြီးတူသွားလိမ့်မယ်နော်အဲ့ကြောင့် perfect ဆိုတာဘာလဲနော် perfect ဆိုတာဘာလဲခင်ဗျာခုနပြောရဲဘောင်ကြီးနဲ့သွားတိုင်းမိနေတတ်တယ်ဟမ်စဉ်းစားလိုက်တဲ့ idea ကိုခင်ဗျာအရင်တော့ဘောင်အဟောင်းကြီးကိုယူလာပြီးတော့အဲ့ဒါကြီးနဲ့သွားတိုင်းနေတဲ့အတွက်
perfect မဖြစ်သေးဘူး perfect မဖြစ်သေးဘူးပြီးပြည့်စုံမှုဆိုတာဘာလဲအဲ့ဒီဘောင်နဲ့တိုင်းလို့မရတော့ဘူးဘောင်အစ်စ်ဖြစ်သွားပြီဒါကြောင့်မလို့ကျွန်တော်တို့ကစပြအောင်စလိုက် small steps နော်ခီးကတော့သိပ်ဝေးတယ်မှန်တယ်နည်းနည်းလေးစလုပ်ကြည့်လိုက်အဲ့နည်းနည်းလေးစလုပ်ကြည့်လိုက်အဲ့ကနေပဲတစ်ဖြည်းဖြည်းရွေ့သွားတာပဲတဲ့ဆိုတော့ဒီလေးချက်ကကျွန်တော်တို့က creative confidence ကိုယ့်အကိုကြောင်ရဲတဲ့တတ္တိနော်ထွင်ရဲတဲ့တတ္တိအဲ့ဒါတွေကျွန်တော်တို့ဘယ်လိုပြန်မွေးမလဲဆိုတဲ့နေရာမှာအရေးကြီးတဲ့လေးချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ brainstorming အကြောင်းလေးပြောပြချင်တယ် brainstorming ဆိုတာတော်တော်သုံးကြတယ်နော် brainstorming လုပ်အောင် idea ထုတ်တယ်ဆိုရင် brainstorming လို့ရှောက်ပြီးခေါ်နေကြတယ်တကယ်တော့ brainstorming မှာနီလန်းလေးတွေရှိတယ်နော်စီကံလေးတွေရှိတယ်အဲ့ဒါလေးနဲ့ကျွန်တော်တို့သွားမှာဖြစ်ပါတယ်အဲ့တော့ brainstorm လုပ်တော့မယ်ဆိုလို့ရှိရင်နော်အရေးကြီးဆုံးစီကံလေးတွေရှိတယ်နံပါတ်1စီကံဘာလဲဆိုရင် idea အရေးအတွက်နဲ့အရေးအသွေးနဲ့ဘယ်အရေးကြီးမှထင်လဲ idea များများထွက်ဖို့အရေးကြီးလားကောင်းကောင်းထွက်ဖို့အရေးကြီးလားခင်ဗျားတို့ကောင်းကောင်းထွက်ဖို့အရေးကြီးရလို့စဉ်းစားလိမ့်မယ်မှားတယ်များများထွက်ဖို့အရေးကြီးတယ်ကောင်းစရာမလိုဘူးများဖို့လိုတယ်ဟာဘလို့ကြီးလဲဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ကောင်းအောင်စဉ်းစားရဲဆိုလို့ရှိရင်ခင်ဗျားဘာကိုသုံးလိုက်ပြီလဲဆိုတော့ဘယ်အုံနောက်ကိုသုံးနေပြီညာဘက်ကနည်းနည်းလေးစဉ်းစားလိုက်ဘယ်အုံနောက်ကချက်ချင်းဖတ်ပြီးတော့ဘာလုပ်လိုက်လဲကောင်းလားမကောင်းလားသုံးသပ်တယ်အဲ့လိုသုံးသပ်လိုက်တာနဲ့အဲ့ဒီ idea သေသွားရောထွက်လာတော့အဲ့တော့ကျွန်တော်ကဘာလုပ်အောင် brainstorming လုပ်တော့မယ်ဆိုဘယ်အုံနောက်ကိုခဏလေးပိတ်တာမဝေဖန်နဲ့ရှားမရှိနဲ့ဒါတွေခဏမစဉ်းစားနဲ့လွတ်ပြီးစဉ်းစားမယ်အဲ့တော့ quantity ကအရေးကြီးတယ်10မိနစ်အတွင်းငါ idea 90စဉ်းစားမယ်100စဉ်းစားမယ်အဲ့လိုလုပ်ရတယ်အဲ့တော့စဉ်းစားရဲဆိုခင်ဗျားတို့ဒါပြင်လုပ်ကြည့်နော်ခိုင်းမှာပေါ့ရေးနဲ့ဆက်စချင်းဘာထွက်လာရွက်ချမ်းရေချို idea တွေထွက်လာတကြံမှာဘာလုပ်စားရင်ကောင်းမလဲတစ်မန္တထိုးမယ်လက်မှတ်ရောင်းမယ်နှစ်ဘာရောင်းမယ်အစားတောက်ရောင်းမယ်သုံးဘာအခု90စဉ်းစားရမယ်ဆိုတော့ခင်ဗျား30လောက်လည်းရောက်သွားတက်လာတယ်ထွက်တော့ရွက်ချမ်းရေချို idea တွေကုန်ပြီအဲ့ကြတော့မှပေါက်တက်ကြရတွေကုန်လျှောက်ရေးပြီအဲ့ပေါက်တက်ကြရကိုလိုချင်တာနော်ဆက်စချင်းမှာတရေ2ရေလောက်လျှော်လိုက်ရင်ခင်ဗျာရွက်ချမ်းရေဟုတ်တယ်မလားရွက်ချမ်းရေဆိုဆက်စချင်းပြုတ်တဲ့ရေတွေကဒါမကောင်းတဲ့အဲ့လိုမျိုးပေါ့နော်လူတိုင်းစဉ်းစားမိတဲ့ idea တွေအရင်ထွက်သွားအောင်ကျွန်တော်တို့ကလုပ်ပလိုက်ရတယ်ဆိုတော့နောက်ပိုင်းများလေကဲ90ပြည့်ပြီဟုတ်ပြီ7မိနစ်ပြည့်ပြီအခု90ရပြီလားရပြီ90နောက်9မိနစ်နောက်ထပ်အခု30စဉ်းစားအဲ့ကြယူပြီအဲ့ကြလို့ရှင်ရှိသမျှဖြစ်ညစ်ပြီးစဉ်းစားတာတွေကလည်းကုန်နေပြီတခါနောက်30ထပ်စဉ်းစားအောင်အဲ့တော့မထပ်ပြီးတော့ idea တွေထပ်ထွက်ဆိုတော့ဒီပုံစံနဲ့သွားတယ်အဲ့တော့ quality ကအရေးကြီးတယ်နံပါတ်2ကဝေဖန်ရေးလေကန်ရေးမလုပ်ရတယောက်တည်းဆိုရင်လည်းကိုယ့်အကိုမဝေဖန်နဲ့လူအများနဲ့ထိုင်နေကျွန်တော်တို့ group brainstorming ဆိုခေါ်တယ် group brainstorming 3ယောက်တစ်ဖွဲ့5ယောက်တစ်ဖွဲ့ထိုင်ကြမယ်ထိုင်ပြီးလို့ရှင် idea တွေပြောကြအဲ့ဒီခါကြလို့ရှင်လည်းမဝေဖန်ကြီးနော်ကျွန်တော်တို့ဒါအကြောင်းမှာမျက်နှာချင်းဆိုင်လောက်ကြရဲဆိုတော့ကျွန်တော်ဘာလုပ်ခိုင်းလဲအဲ့ဒါဆိုတာနဲ့ဖတ်ဆိုပိတ်ရိုက်ခိုင်းတာနော်လက်မောင်းပိတ်တာရိုက်ပလိုက်ဟဲ့လားဝေဖန်ပြီဆိုပိတ်ရိုက်အဲ့ဒါကဟိုဟာဖြစ်လို့အကုန်ပိတ်ရိုက်လုံးဝမဝေဖန်အောင်ဘာပြောဘလောက်ယူးကြောင် idea ပြောလုံးဝမဝေဖန်အောင်အဲ့တော့ဘလောက်ကြောင်ကျွန်တော်တို့အကုန်လွတ်ပြီးတော့ရေးရမယ်သဘောရှိတယ်အဲ့တော့နံပါတ်1ဒီပါလို့လုံးဝမဝေဖန်ရနော်ဝေဖန်ရင်ပိတ်တာရိုက်ပြီဘေးမှာလူရှိလို့ရှင်ကိုယ့်အကူဆိုတော့ကိုယ့်အကူဆိုပိတ်တာရိုက်နောက်အရေးကြီးရပါလဲဆိုတော့ clear objective ဆိုတာဒီမှာဘာလို့ကျင်တာလဲအဲ့ဒါပြောဒီ brainstorming လုပ်တာဒီဘာလုပ်ချင်တာလဲဘာ idea ဘယ်ကိုထွက်ချင်တာလဲအဲ့ဒါကျွန်တော်တို့ရှင်းနေအောင်ရေးထားဖို့လိုတယ်အဲ့တော့အဲ့ဥတီချက်မရှိလို့ရှင်တော့ပေါက်တက်ကြရထွက်လာမှာပေါ့နော်အဲ့တော့အဲ့ဥတီချက်ကိုသေချာလေးရေးပြီးလို့ရှင်ကျွန်တော်တို့ကဖွင့်စင်စား quantity များယူဝေဖန်ရေးမလုပ်ရနောက်တစ်ခုက group နဲ့သွားရဲဆိုတယောက်ရဲ့ idea ကိုနောက်တစ်ယောက်ကယူပြီးသွားလို့ရတယ်အဲ့တော့ group brainstorming လုပ်တယ်ဆိုရင်ကျွန်တော်တို့ idea ownership မရှိတာကောင်းတယ် idea ownership ဆိုတာဒါငါ idea လေးဘာလို့ तू ကခိုးတာလဲမရှိဘူး group brainstorming မှာဒီ group တစ်ခုလုံးကထွက်လာတဲ့ idea ကိုကျွန်တော်တို့က the group လုံးရဲ့ idea ဖြစ်နေပဲထားရမယ်ဟိုတစ်ခုကတော့သူ့ idea ဟိုတစ်ခုကတော့ငါ idea ဆိုတဲ့ ownership ပေါ့နော်အဲ့လိုမျိုးလဝကြီးအုပ်ပိုင်ဆိုင်ခြင်းနဲ့စိတ်နော်အတ္တစိတ်ကိုရှော့ပြီးတော့မှကျွန်တော်တို့ကဒါတွေအကုန်လုံးကလွတ်လပ်နဲ့အကုန်လုံးချရေးရဆိုတဲ့ပုံစံမျိုးဖြစ်ဖို့လိုပါတယ်ပြီးရင်အဲ့ဒီ idea တွေကိုရေးပြီးတော့အကုန်လုံးမြင်အောင်လို့နော်ကောင်းတာတော့နိုင်ရမှာကျွန်တော်တို့ whiteboard ရှိရင် whiteboard နဲ့ရေးပေါ့နော်ဆိုတော့အကုန်လုံး9ယောက်ဆို9ယောက်ဝိုင်းနေရေးတယောက်တည်းဆိုလို့ရှိရင်တော့ရှင်းတယ်တယောက်တည်းဆိုကိုယ့်ဟာကိုရေးပေါ့လေအဲ့လိုမျိုးလုပ်ရပါတယ်အဲ့တော့ကိုယ့်ဟာကိုလေ့ကျင့်ခန်းလုပ်ကြည့်ချင်တယ်ဆိုရင်အခုစဉ်းစားကြည့်ပါຫນွေရာသီပူတဲ့အချိန်မှာဘာပစ္စည်းတွေရောင်းရင်ကောင်းမလဲအဲ့ဒါစဉ်းစားအခု90 7မိနစ်အချိန်ရမယ်စဉ်းစားကြည့်ရေးကြည့်နောက်တစ်ခုကတော့ brain writing ဖြစ်တယ် brain writing ဆို A4 စာရွက်တစ်ရွက်ကိုကျွန်တော်တို့၄ပိုင်းပိုင်းလိုက်နော်ဒါ
ဒါမှမဟုတ်လေ6ပိုင်း10ပိုင်းရတယ်ပြီးသွားလို့ရှိရင်ကုမ္ပဏီမှာထားပါတော့လူ30ရှိရဆိုအဲ့ဒီလူ30လုံးကိုအဲ့ဒီဟာစာရွက်လေးတွေ10ရွက်10ရွက်စီပေးထားမယ်9ရွက်9ရွက်စီပေးထားမယ်ပြီးရင်3မိနစ်အချိန်ပေးမယ် idea 10ခုရေးခိုင်းတယ်ဆိုတော့အားလုံးက10ခုရေးမယ်ရေးပြီးသွားရင်အလဲမှာဖလားတစ်လုံးရှိမယ်ခွက်တစ်လုံးရှိမယ်အဲ့ပေါ်လာတင်ခိုင်းအဲ့ရေးတဲ့အချိန်မှာကိုယ့်နာမည်ရေးဖို့မရှိအဲ့တော့နာမည်ရေးခွင့်မရှိတာဘာကောင်းလဲနာမည်ရေးခွင့်မရှိဘူးဆိုလို့ရှိရင်လူတွေကနာမည်ရေးရမယ်ဆိုရင်ကြောက်တယ်ငါ့ကိုငပေါ်ကြီးလို့ထင်မလားမသိဘူးငါ့ကိုငကြောင်ကြီးလို့ထင်မလားမသိဘူးဟုတ်ကိစ္စမရှိဘူးနာမည်ရေးစရာမရှိဘူးဆိုတော့အကုန်လုံးပေါက်ကြရရေးကြတယ်ရေးဆိုအလဲမှာလာပုံလိုက်တယ်ပုံလိုက်ပြီးအဲ့ဒါကြီးအကုန်လုံးဖြီဖတ်ပြီးတော့ကျွန်တော်တို့က white board မှာရေးမယ် idea တွေကိုနော်တူရာလေးတွေကျွန်တော်တို့ဘာလုပ်သွားမလဲတာလီချိုးသွားမယ်တူရာလေးတာလီချိုးသွားမယ်ရေးမယ်ဆိုပထမတစ်ကြောမှာဘာထွက်လာမလဲခုနရွက်ချမ်းရေချိုး idea တွေတော်တော်များများထွက်သွားပြီလူရောက်30တယောက်10ခုဆို idea 300ပေါ့ဗျာအဲ့ထဲမှာ overlap တွေခုနပြောရဟိုထက်ဒီထက်တွေရွက်ချမ်းရေချိုးတွေပါတဲ့အတွက်ထားပါတော့အခု90 100တော့ထွက်လာပြီးလဲပြီးတော့နောက်ထပ်စာရွက်ထပ်ဝေးနောက်ထပ်5ခုရေးရမယ်3မိနစ်ဟာအဲ့ဒါကြာခက်ပြီ white board မှာရေးထားတဲ့ဟာနော်မရေးရဘူး white board မှာရေးထားတဲ့ဟာမပါဘူးတခြားရေးအဲ့ကြတဲ့ခါချစ်ချုပ်ပြီးစဉ်းစားပြီးထပ်ထွက်လာပြီးတဲ့ခါကျအဲ့ဒါကြီးလည်းတခါ white board မှာရေးလိုက်ရောနော်တူရစုရေးပြီးတော့နောက်ထပ်2မိနစ်အချိန်ပေးမယ်5ခုစဉ်းစားအဲ့ကြရင်တော့တော်တော်ပြားတုပ်ပြီဘာလို့လဲဆိုတော့တော်တော်ကုန်နေပြီဆိုတော့အဲ့အရာတွေအကုန်လုံးစုလိုက်တဲ့ခါကျလို့ရှိရင် idea တွေကအများကြီးထွက်လာတယ် idea ထုတ်တာပတ်စံကုန်လား idea ထုတ်တာပတ်စံကုန်မကုန်ဘူးနော် idea ထုတ်တာပတ်စံမကုန်ဘူးအဲ့တော့များထုတ်တာဘာပြဿနာရှိလဲဘာပြဿနာမှမရှိဘူးအများကြီးထွက်လာပြီးတော့မှအဲ့ထဲကနေကောင်းတာလေးတွေရွေးပြီးလှုပ်သွားလို့ရတယ်နှစ်ခုပဲစဉ်းစားမိလို့ရှင်ကောင်းတာမပါလာရင်ဘာလို့နှစ်ခုစဉ်းစားမဲ့အခါ10ခုစဉ်းစားတယ်10ခုစဉ်းစားလို့နံပါတ်6မှာအကောင်းဆုံးပါနေဆိုကိုထောပြီလေဟုတ်တယ်မလားဒါမှမဟုတ်ပဲနဲ့နံပါတ်1ကပဲကောင်းတာဆိုလို့ရှင်လေဘာရှုံးစရာရှိလဲပထမဆုံးစဉ်းစားမိတဲ့ idea အကောင်းဆုံးပဲအဲ့လေအဲ့တော့ဘာဖြစ်လဲဒါကိုသိသွားပြီကျန်တာတွေအကုန်စဉ်းစားပြီးသွားပြီဒီတကူကပိုကောင်းတယ်အဲ့ဒါဆိုလဲလုပ်ပေါ့ပတ်စံမှမကုန်လားနော်အဲ့တော့ brainstorming မှာအရေးကြီးရသည် quantity များထွက်အောင်လုပ်ပါများစဉ်းစားပါ idea တွေချရေးပါဒါဆိုလို့ရှိရင်ကျွန်တော်တို့က brainstorming လုပ်တဲ့နည်းလေးသိပါပြီ now star bursting ဆိုတာရှိတယ် star bursting ဆိုတာကကိုစဉ်းစားခြင်းတဲ့ idea main idea ကိုအလယ်မှာရေးလိုက်ပါရေးလိုက်ပြီးလို့ရှိရင်ဆက်သမျှကိုချိတ်ပြီးရေးသွားတာပဲဆိုတော့ဒီနည်းလမ်းလေးတွေကသုံးကြည့်ပါအခုကျွန်တော်သင်တာဒီကြားလိုက်တယ်ဟာ okay တကယ်တမ်းလေ့ကျင့်မှုမရှိလို့ရှိရင်ခမားစိတ်ကခမားကိုချုပ်ထားတာတွေ့လိမ့်မယ်ခမားတကယ်တမ်းမသုံးပြတာတွေ့လိမ့်မယ်အဲ့ခါကျတော့ဘာအကျိုးကျေးဇူးမှရှိမှာမဟုတ်ဘူးเนาะအဲ့တော့ creative confidence ဆိုတာဒီနည်းကြောင်ကြည့်เนาะကြောင်တဲ့စိတ်ကိုညာဘက်အုံနောက်ကိုလွှတ်ထားလိုက်ခဏလေးပြန်ချုပ်လိုက်တောက်လျှောက်ကြီးတော့မလွှတ်ထားနဲ့တောက်လျှောက်ကြီးလွှတ်ထားရင်ခင်ဗျာဒါနောက်ကဘာကြော်သွားမယ်နော်အဲ့တော့သုံးဖို့လွယ်ရင်ညာဘက်အုံနောက်ကိုသုံးလိုက်ပြီးရင်သူကဘယ်ဘက်အုံနောက်ကအသုံးမလို့ဘူးလားဆိုတော့မဟုတ်ဘူးညာဘက်အုံနောက်ကထွက်လာသမျှ idea တွေကိုဘယ်ဘက်အုံနောက်ကဘာပြန်လုပ်ရလဲပြန်စစ်ရတယ်နော်ဘလောက်ရမှာလဲဒီလိုလုပ်ရင်အဆင်ပြေမလားစသည်အပြင်နည်းနည်းတော့ပြန်စစ်ရတာရှိရဆိုဘယ်အုံနောက်နဲ့ညာအုံနောက်တွေကိုချိတ်ပြီးသုံးတတ်တဲ့အချင်းလုပ်ဖို့လိုပါတယ်เนาะအဲ့တော့တစ်ဖက်ထဲလည်းမလွတ်ထားနဲ့ညာအုံနောက်ကကောင်းတယ် creative ဖြစ်တာကောင်းတယ်ဆိုလို့ creative ကြီးပဲစဉ်းစားရင်တကယ်အကောင်းတဲ့ပုံမှာမဟုတ်တော့ဘူးဘာဖြစ်လို့လဲဆိုတော့ဟိုဟာတွေစဉ်းစားဒါတွေစဉ်းစားဟာစဉ်းစားတာတွေများပြီးတော့ခင်ဗျားတကယ်လက်တွေ့မဖြစ်တော့ဟုတ်တယ်နော်ညာအုံနောက်ကြီးပဲများလို့ရှင်လေခင်ဗျားသူများတွေနဲ့ပုံတူတွေပဲလိုက်စဉ်းစားရင်လည်းဘာမှထူးခြားတဲ့လုပ်ငန်းတွေလုပ်နိုင်မှာမဟုတ်ဘူးเนาะဆိုတော့ဒီနှစ်ခုကိုမျှပြီးတော့သုံးနိုင်ပါစေ